ပြည်သူများအားလုံးပဲမင်္ဂလာပါရှင်။စနေနေ့ညမှာတင်ဆက်ပေးနေတဲ့စီရင်နိုင်ရဲ့ social media အစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကတော့အမှုပညာအကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုပါ။ဒီတစ်ပတ်မှာပြည်သူတွေတဲ့ဘလို့အမှုပညာအကြောင်းအရာတွေကိုရွေးချယ်ထားတယ်လဲဆိုတာကတော့ဆက်လက်ကြည့်ရှုလိုက်ရအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့ချစ်သူဟောင်းပီကေရဲ့ဖောက်ပြန်မှုအကြောင်းကိုရေးသားတည်ဆူထားတဲ့အဆိုတော်ရှကီရာရဲ့သချင်းအစ်စ်ဟာ YouTube မှာစာချုပ်တင်ခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။သချင်းနာမည်ကိုတော့ out of you leak လို့ပေးထားတာပါဒီသချင်းဗီဒီယိုဟာဇန်နဝါရီ12ရက်နေ့မှာစတင်ထွက်ရှိလာခဲ့ပြီး24နာရီအတွင်းကြည့်ရှုသူဦးရေ63သန်းကျော်ရှိပြီးတော့လက်တင်ဒီသချင်းအတွက်အဲ့ဒီအရေးအတွက်ဟာကြည့်ရှုမှုအများဆုံးဖြစ်လာခဲ့တာပါဒါအပြင်အခုလက်ရှိမှာလည်းအဲ့ဒီဗီဒီယိုဟာကြည့်ရှုသူတန်းရာကျော်ရှိနေရလည်းဖြစ်ပါတယ်အဲ့ဒီသချင်းကိုတော့ Shakira နဲ့ Argentina ထုတ်လုပ်သူလည်းဖြစ် DJ လည်းဖြစ်တဲ့ Bizarre Retro 2ဦး collaborate လုပ်ထားတာဖြစ်ပြီးတော့သချင်းထဲမှာတော့PK ရဲ့မိသားစုဝင်တွေနဲ့ပုံမရင်းနေလာချိန်မှာPK ရဲ့ထားသွားခြင်းကိုခံခဲ့ရတဲ့အကြောင်းနဲ့အားကစားခံမှမှာအချိန်တွေအများကြီးကုန်ဆုံးနေပေမဲ့မင်းရဲ့အုံနောက်ကအနေငယ်အလုပ်လုပ်ဖို့လိုအပ်နေသေးတယ်ဆိုပြီးတော့လည်းထည့်သွင်းတည်ဆို့ထားခဲ့တာပါ Shakira နဲ့ Barcelona ဘောလုံးကစားသမားဟောင်း PK တို့ကတော့10နှစ်ကျော်ကြာတွဲခဲ့ကြတာဖြစ်ပြီးကလေး2ဦးရှိပါတယ် PK ရဲ့ဖောက်ပြန်မှုကြောင့်ပဲသူတို့2ဦးဟာ2022ခုနှစ်မှာလမ်းခွဲခဲ့ကြတာပဲဖြစ်ပါတယ်ဒီတော့အဲ့ဒီသတင်းကိုမတိသေးတဲ့ပြည်သက်တွေနားဆင်နိုင်အောင်လို့ဖွင့်ပြပေးလိုက်ပါတယ်အတူတူနားဆင်ကြည့်လိုက်ရအောင်ပါYo ya un paso, por acá no vuelvan me caso Cero rencor, bebé, yo te deseo que te vaya bien con mi supuesto reemplazo No sé ni qué lo que te pasó ကိုဝင်ရှိနေရဆိုတဲ့ဆွဆွဲချက်တွေကိုပညာသားပပနဲ့ပြန်တုတ်ပြန်ခဲ့တဲ့တရုတ်မင်းသမီး delivery bar အကြောင်းကိုဆက်လက်တင်ဆက်ပေးချင်ပါတယ်။မကြသေးခင်ကဝီပိုမှာနာမည်ကျော်တရုတ်မင်းသမီး delivery bar တယောက်ကိုဝင်ရှိနေပြီဆိုတဲ့ကောလာဟာလာတွေအဆက်မပြတ်ထွက်ပေါ်လာခဲ့တာပါ။ delivery bar ဟာကောလာဟာလာတွေအားလုံးကိုပညာသားပပနဲ့ဖယ်ရှားဖို့အတွက်သူမရဲ့ချက်ရက်တွေ့လျရတဲ့ဗိုက်သားကိုအသားပေးထားတဲ့ဓာတ်ပုံတွေကို update အဖြစ်တင်ပေးခဲ့တာပါ။ဒါအပြင် crop.ng ကိုဝတ်ဆင်ထားပြီးသူ့ရဲ့ပိန်သွဲတဲ့ခါးသေးနဲ့ဗိုက်သားကိုအသားပေးထားတဲ့အလှဓာတ်ပုံတစ်ပုံကိုလည်းပြည်သက်တေစီထပ်မံမျှဝေလိုက်ပါသေးတယ်။ကိစင်းဘူးစကားနဲ့လူသိများတဲ့မင်တာဂျက်ကော့ LOD ဟာစူပါမန်အသစ်ဖြစ်တယ်ဆိုတဲ့ခံမှန်းပြောဆိုချက်တွေကို writer James Gunn ကညှင်းဆိုလိုက်တဲ့အကြောင်းကိုဆက်လက်တင်ဆက်ပေးပါမယ်။Writer James ကဇညုံမပြီးမချင်းဘသူ့ကိုမှစက်ကောင်အဖြစ်ရွေးချယ်အောင်မှမဟုတ်ကြောင်းအခိုင်အမာပြောကြားခဲ့တာပါ။ Superman ခန္ဓာကိုယ်ပေါ်မှာ Mental Jacket ရဲ့မျက်နှာကိုဖြတ်ညက်ကပ်လှုပ်ထားတဲ့ဓာတ်ပုံနဲ့ post ကို Writer James ကအခုလိုတုံ့ပြန်ရေးသားခဲ့တာဖြစ်ပါတယ်။ Superman ဖြစ်တဲ့ဥဆောင်မှုဘသူ့ကိုမှမရွေးချယ်ရသေးပါဘူး။ဇညုံပြီးတဲ့အချိန်ဒါမှမဟုတ်ဇညုံပြီးခန်ဒီမှာလူရွေးမှာဖြစ်ပါတယ်။တိတ်မကြခင်မှာအကြောင်းအရာတချို့ကိုကျွန်တော်တို့ကြီးညာမှာပါ။ဒါပေမဲ့ Superman အတွက်လူရွေးချယ်တာတော့မပါဝင်ပါဘူးဆိုပြီးပါစူပါမန်ဖြစ်တဲ့ဥဆောင်လာခဲ့တဲ့ Henry Cavill ဟာစူပါမန်အဖြစ်သူပြန်လာတော့မယ်ဆိုတာကိုပြီးခဲ့တဲ့နှစ်ကမှထုတ်ပြောခဲ့ပေမဲ့ရန်အနေငယ်အကြာမှာပဲ DC Studio CEO တွေဖြစ်တဲ့ Director James Peter Safran တို့နဲ့ဆွေးနွေးခဲ့ပြီးစူပါမန်အဖြစ်သူ့ကိုမြင်တွေ့ရတာမှမဟုတ်ဘူးလို့ Instagram ကနေတစ်စစ်ပြည်သက်တွေကိုအသိပေးခဲ့တာပါနောက်ထပ်တင်ဆက်ပေးမှာကတော့ Red ဆိုတော့ Kanye West ဟာ Kim Kardashian နဲ့ကွာရှင်းပြဿနာကိုအပြစ်သက်လုဆောင်ခဲ့ပြီးနောက်နှစ်လအကြာမှာပဲကြီးစီဒီဇိုင်နာ Bianca Sensori နဲ့လက်ထပ်ထိမှခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။သူတို့နှစ်ယောက်ကတော့တည်တဲ့မင်္ဂလာပွဲအခမ်းအနားကျင်းပခဲ့တာဖြစ်ပြီးမင်္ဂလာလက်ဆုပ်ဝတ်ဆင်ထားကြတာကိုတွေ့ရပါတယ်။ Kanye West ကတော့မင်္ဂလာပွဲကျင်းပခဲ့ပေမဲ့လည်းသူတို့ဆုံတွဲဟာလက်ထပ်စာချုပ်မချုပ်ရသေးတဲ့အတွက်တရားဝင်မှုမရှိသေးဘူးဆိုပြီးတော့သတင်းတွေမှာဖော်ပြထားကြတာပါ။ကြီးစီကတော့ Kanye West ရဲ့ကုမ္ပဏီဖြစ်ပြီးဒီဇိုင်နာ Bianca ကအဲ့ဒီကုမ္ပဏီကို2020ခုနှစ်နိုဝင်ဘာလောက်မှဝင်ရောက်အလုပ်လုပ်ကင်ခဲ့တာလည်းဖြစ်ပါတယ်။သူတို့နှစ်ယောက်ကတော့အချိန်ကာလဘလောက်အထိတွေ့ခဲ့ကြပြီးတော့တွေ့ခဲ့ကြတယ်ဆိုတာကိုတိတိကျမသိရသေးသလိုတရားဝင်ထုတ်ဖော်ပြသထားတာမျိုးလည်းမရှိသေးပါဘူး။နောက်ဆုံးတစ်ပုတ်အနေနဲ့တင်ဆက်ပေးမှာကတော့ BTS ရဲ့ fan တွေဖြစ်တဲ့ Army တွေကအဖွဲ့ဝင် V ကိုလွတ်လပ်ခွင့်ပေးကြဖို့တချို့သောပရိသတ်တွေကိုတောင်းဆိုခဲ့ကြတဲ့အကြောင်းပါ။ဘာလို့လဲဆိုတော့ V ဟာ Big Bang အဖွဲ့ဝင် Top ကို Instagram မှာ follow လုပ်ပြီးတဲ့နောက်မှာ Army တွေစီကနေမကောင်းတဲ့မှတ်ချက်တချို့ကိုရရှိခဲ့တာပါ။Top ဟာ V အပေါ်ဆိုးရတဲ့အကျိုးသက်ရောက်မှုတွေရှိလာနိုင်တယ်လို့ Army တွေကရှုမြင်တာကြောင့်သူတို့ဆက်နယ်မှုအပေါ်စိတ်ပြတ်ကြောင်ပြသခဲ့ကြတာလည်းဖြစ်ပါတယ်။တစ်ဖက်မှာလည်း Army အများစုက V ဘက်ကနေခုခံကာကွယ်ပေးခဲ့ကြပြီးမကောင်းတဲ့မှတ်ချက်တွေပေးတဲ့သူတွေဟာစစ်မှန်တဲ့ပြစ်ဒဏ်တွေမဟုတ်တဲ့အပြင် Army ရဲ့အစိတ်အပိုင်းဖြစ်ဖို့မထိုက်တန်ကြောင်တုံ့ပြန်ခဲ့ကြပါသေးတယ်။အဲ့ဒီရဲ့နောက်ဆက်တွဲအနေနဲ့ #FreeTinyun ဆိုတဲ့ #ဟာ Twitter မှာ trending ဖြစ်လာခဲ့တာပါ။ဒါပေမဲ့လည်းတစ်ဖက်မှာတော့ V ဟာ Top ကို Instagram မှာ unfollow ပြန်လုပ်သွားခဲ့တာလည်းဖြစ်ပါတယ်။စီအန်အိုင်ရဲ့ social voice အစီအစဉ်ကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။နောက်ဘက်တွေမှာလည်းပြည်သက်တွေစိတ်ဝင်စားနိုင်မယ့်အမှုပညာအကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။ကြည့်ရှုပေးကြတဲ့ပြည်သက်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။